Han So HEE. ဒီမှာကငါနာမည်ကြီးခဲ့တဲ့တောင်ကိုရီးယားဇာလန်တက်တစ်ခုဖြစ်တဲ့နေဝဒလတ်ထဲကလိပြမလေးကိုမမိကြမဲ့ထင်ပါတယ်နော်။သူမရဲ့နာမည်ကတော့ဟန်ဆိုဟီလို့အမည်ခေါ်တင်တာဖြစ်ပြီးကြာရစရာမှာပြပြပိုင်းနေစွာတိဥဆောင်ချက်တဲ့သူမရဲ့တိဥဆောင်ချက်တွေကြောင့်သူမကပရိသတ်တွေရဲ့ရင်ထဲကိုအမြင်ဆုံးနေရာယူလာနိုင်တဲ့အနေဖြင့်ရှင်တူဖြစ်ပါတယ်။သူမကတိဥဆောင်ပိုင်းမှာထူးချင်တဲ့အတွက်အမ
က2020လောက်မှစပြီးလူသိများအောင်မြင်လာတာဖြစ်ပါတယ်။သူမရဲ့တရားစောင့်မှုတွေကစာဝင်ကိုနဲ့ပုံစံတူတဲ့ဆိုကစာဝင်ကိုအသေးလေးဆိုပြီးတော့လည်းပြည်သက်တွေကြားလူသိများလာတာဖြစ်ပါတယ်။လက်ရှိမှာတော့ Han So HEE က grammar တွေအဆက်မပြတ်ရိုက်ကူးနေရတဲ့ပြင်ကြော်ညာတွေနဲ့ fashion brand တွေရဲ့ investor လောက်ရတဲ့အထည်အောင်မြင်မှုတွေအများကြီးရရှိလုပ်နေပါတယ်။ Han So HEE ကနှစ်နှစ်တိုင်အောင်မြင်မှုတွေဆွတ်ကိုးပြီးတဲ့နောက်မှာတော့အပန်းဖြေစိန်ခိုင်အင်ကြီးကိုဝယ်ယူနိုင်ခဲ့တဲ့အထည်ဖြစ်ခဲ့ပါတယ်။ပြီးခဲ့တဲ့နှစ်နှစ်ကြာကြာမှာကျောင်းကိုရီးယားမင်းသမီး Han So HEE ကThe World Told The Marriage ဇလန်တဲမှာပုံဝင်တုံးဆောင်ပြီးတော့နာမည်ကြီးခဲ့တယ်လို့ Nevertheless နဲ့ My Name ဇလန်တဲမှာလည်းအောင်မြင်မှုရကနာမည်ကြီးခဲ့ပါတယ်။ Han So HEE ကသူမရဲ့လှပတဲ့ရုပ်ကလေးနဲ့ခက်တီတီမျက်နှာချလေးကြောင့်ဇလန်တဲတွေမှာအောင်မြင်မှုရခဲ့တယ်လို့နာမည်ကြီးအမတ်တစိတ်တွေနဲ့မဂ္ဂဇင်းတွေမှာလည်းအောင်မြင်မှုတွေသိမ်းပိုင်နိုင်ခဲ့ပါတယ်။အိမ်ချမ်းမြေကျိုးဆောင်တယောက်ရဲ့အဆိုအရ Han So HEE ကချန်ချီပြင်းနဲ့အာရှန်ရက်ကွက်ကဗီလာဒီဂရီအေရီယာမှာရှိတဲ့284စတူရန်မီတာကျယ်ဝန်းတဲ့အင်ဂျီကိုဝယ်ယူနိုင်ခဲ့တယ်လို့လည်းသိရပါဗျ။အယောင်းဝယ်ဈေးနှုန်းကတော့ 1.95 ဘီလီယံဝမ်ဖြစ်ပြီး Han So HEE ကငွေချေးငွေတစ်ပြားမှမယူဘဲအခုလ15ရက်နေ့မှာတစ်လုံးနဲ့ငွေချေခဲ့တယ်လို့သိရပါဗျ။ Han So HEE ရဲ့အိမ်သစ်ကနာမည်ကြီးဆုံးတဲ့ဝမ်ဘင်းနဲ့ဆိုယီဂျင်တို့ရဲ့အိမ်နားမှာဖြစ်ပါတယ်။ဒါကြောင့် Han So HEE ကဘင်ဂျင်အတွဲရဲ့အိမ်နီးနားချင်းဖြစ်လာတော့မှာပါ။ခုလိုအမြင်မှုတွေရှိနေပေမဲ့ Han So HEE ကပြည်သက်တွေစီကနေမုန်တီးချင်းကိုခံနေရပါတယ်။အထူးသဖြင့်တော့ဂျပန်နိုင်ငံမှာရှိတဲ့ပြည်သက်တွေရဲ့မုန်တီးချင်းကိုခံနေရတာဖြစ်ပါတယ်။မကြသေးမီကချုံလွန်ခဲ့ပြီးပြည်သက်တွေကြားအမြင်ခဲ့တဲ့ချောင်းဆောင်ခရီးအချာကို Han So HEE ကမင်းသားပတ်စွတ်ကျော်နဲ့အတူပတ်ဝန်းကျင်တုံ့ဆောင်ခဲ့ပါတယ်။ဇလန်ကကျောင်းကိုရီးယားကိုဂျပန်နဲ့အုပ်ချုပ်တုန်းကအဖြစ်ပြက်တွေနဲ့မကောင်းဆိုးဝါးကောင်းကြီးတဲ့အကြောင်းကိုအခြေတည်ပြီးရိုက်ကူးထားတာဖြစ်ပါတယ်။စကားပြမအပိုင်းတွေကိုထုတ်လွှင့်ပြီးတဲ့အချိန်မှာတော့မင်းသမီး Han So HEE ကတောင်ကိုရီးယားကိုဂျပန်လက်အောက်ကနေလွှမ်းမြောက်ဖို့လှုပ်ဆောင်ပေးခဲ့တဲ့သူရဲကောင်းတယောက်ရဲ့ပုံကိုတင်ပြီးဇလန်အကြောင်းအရာအကြောင်းစာချုပ်ရေးသားခဲ့ပါတယ်။သူရဲ့အဲ့ဒီ post အောက်မှာတော့ဂျပန်ပြည်သက်တွေဟာ Han So HEE ကိုအတွင်းစိတ်ကနေဂျပန်မုန်းနေသူဆိုပြီးဆွဆွဲကြတာပါ။ဒါပြင်ပြည်သက်တယောက်ရဲ့မှတ်ချက်ကိုပြန်ပြောတဲ့ပုံစံကိုလည်းပြည်သက်တွေကမကြိုက်ကြတာကြောင့် Han So HEE ကိုပြင်းပြင်းထန်ထန်ဝေဖန်နေကြတာပဲဖြစ်ပါတယ်။ဒါပေမဲ့ Han So HEE ကတော့သူ့အပေါ်ဝေဖန်မှုတွေကိုသိတ်ဂိမ်းမဆိုင်တဲ့သူဖြစ်တာကြောင့်အခုပြဿနာဟာသူ့အတွက်တော့အေးဆေးပဲလို့ပြောလို့ရပါတယ်ရှင်။